တန်အားဖြင့်နှစ်ပေါင်း၄၀၀၅၀၀ကျော်မှမမ်မီယုတ်ပေါင်း၄၀ကိုလော့စ်အိန်ဂျလိစ်ပါဝါပြလိုက်မှာပြသထားပြီးကမ္ဘာအခြေစုံမမ်မီယုတ်အစစ်များကိုပြသထားတယ်ပြပွဲတစ်ခုလည်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီမမ်မီများကိုအမေရိကတိုက်တရုတ်တောင်အာဖရိကတိုက်စတဲ့နေရာများစွာတို့ကနေတူဖို့တွေးရှိထားတာဖြစ်ပါတယ်။ခင်မီနီးပညာများရဲ့ကျေးဇူးကြောင့်ရခင်ကနီးပညာများကိုသိရှိခွင့်ရခဲ့ပါတယ်။အချ
collaboration.